မင်္ဂလာနေနေခင်ပါခင်ဗျာဒီဗီဒီယိုမိုးလေဝသနဲ့စလာပြီးတာညွှန်ကြားမှုစီးဌာနမှာ2024ခုနှစ်မတ်လ27ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်များကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထားရရှိခဲ့တဲ့အနေအဆုံပူချိန်များမှာဒီဗီဒီယိုမှာ23ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ27ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ် ဒီကနေ့မနက်မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွားကြများရကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ရောရှေ့တောင်ပိုင်းတို့မှာတိမ်ထူတက်နေပြီကြံမင်္ဂလာပင်လယ်ရောမှာတရင်နှင်းငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်ထူတက်နေပြီကြံဒေသတွေမှာတရင်နှင်းငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်ရောအခြေအနေကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီ
ဟာဆက်လက်တည်ရှိနေပါတယ်ကတ်တလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ရောရှိတောင်ပိုင်းတို့မှာတိမ်ထူထပ်နေပြီကျမ်းမင်္ဂလာပင်လယ်ရောမှာတည်ရင်တန်းငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပင်မှာမြို့ဝကျွန်းပေါ်မုဒ္ဒမာကွေမွန်ဒင်နိုင်ကမ်းဝဲတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာတခါတရံမိုးသက်လေပင်များကြရောက်ပြီးလှိုင်းကြည့်ပါမယ်မိုးသက်လေပင်ကြစဉ်ရေပင်ပင်လေးဟာတနအီကိုမိုင်40အထိတက်ခတ်နိုင်ပါတယ်ကျမ်းမြမပင်လယ်ပင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင့်မှာဒီဝါကျုံပေါ်ဥဒမကွေမော်ဒင်နိုင်ကမ်းဝဲတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာကိုးပေမှာဆက်နေပေးခန့်နေရခိုင်ကမ်းဝဲတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာငါးပေမှာခုနှစ်ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေဒီခံမှန်းချက်များအနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာအနှံ့ပြမွန်ပြည်နယ်မှာနေရာစိတ်စိတ်ကရင်ပြည်နယ်မှာနေရာကြကြနဲ့ကချင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ရောက်တိုင်းတာကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီသကန်တိုင်းတာကြီးချင်းပြည်နယ်ရခိုင်ပြည်နယ်အဝေးတိုင်းတာကြီးမန္တလေးတိုင်းတာကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာတင်ရတင်တင်ဖြစ်တော့မှာနေပြည်တော်နဲ့နေတဝိုင်းတို့ဒီကနေ့ညနေဒီမိုးလေဝသအခြေအနေခံမှန်းချက်မှာတင်ရတင်တင်ဖြစ်တော့မှာအမြင့်ဆုံးဘူးချိန်မှာ38ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းတို့ဒီကနေ့ညနေဒီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းတို့ဒီကနေ့ညနေဒီမိုးလေဝသအခြေအနေခံမှန်းချက်မှာတင်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးမူချိန်မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်အနေနဲ့ကတော့စကိုင်းတာကြီးအောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီနေသားကြီး၊ရန်ကုန်တိုင်းနေသားကြီး၊ပဲခူးတိုင်းနေသားကြီး၊မကွေးတိုင်းနေသားကြီး၊မန္တလေးတိုင်းနေသားကြီး၊နေပြည်တော်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္လာတိုင်းနေသားကြီးတို့မှာနေရာစိတ်စိတ်မှနေရာနှံပြမိုးထစ်ချုံရွာနေပါတယ်။အာကောင်တော်လီဖီးယားနဲ့ရဝန်အခြေအနေဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာကြများရာကပ်ပလီပင်လယ်ပင်တောင်ပိုင်းနဲ့ရင်းနယ်ဆက်ဆက်လျက်ရှိတဲ့မင်္ဂလာပင်လယ်ရောရှေ့တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့အာကောင်နဲ့လီဖီးယားနဲ့ရဝန်ဟာဆက်လက်ပြီးရှိနေပါတယ်အဆိုပါအားကောင်းတယ်လီဗီးယားနဲ့ယေဝန်ဟာပုံမူအားကောင်းလာနိုင်ပြီမြောက်ဘက်သို့ဆက်လက်ရွေ့ရှားကာနောက်72နာရီအတွင်းကပ်ပလီပင်လယ်ပင်နဲ့နီကိုဘာကျွန်းတို့အနီးမှာမုန်တိုင်းငယ်ဖြစ်သို့လည်းကောင်းနောက်36နာရီအတွင်းမင်္ဂလာပင်လယ်ရောရှေ့တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပင်မြောက်ပိုင်းတို့မှာစိုက်ကလုန်းမုန်တိုင်းဖြစ်သို့လည်းကောင်းအားကောင်းလာနိုင်တယ်လို့ခန့်မှန်းရပါတယ်အဆိုပါအားကောင်းတယ်လီဗီးယားနဲ့ယေဝန်ဟာမုန်တိုင်းငယ်ဖြစ်ရောက်ရှိပြီနော်21ရက်3လ2022ရက်နေ့နံနက်ပိုင်းမှာမြန်မာနိုင်ငံကိုကိုကျွန်းအနီးတို့၎င်း21ရက်3လ2022ရက်နေ့ညပိုင်းမှာအေရဝတီနေသားကြီးဟိုင်းကျွန်းအနီးတို့၎င်း22ရက်3လ2022ရက်နေ့မှာရခိုင်ကမ်းရိုးတန်းတို့၎င်းရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်တတိပင်းလို့ဆိုကြအဆိုပါအားကောင်းတဲ့လီဗီးယားနဲ့ယေဝန်ရဲ့အချိန်ကြောင်းဒီကနေ့နံနက်မှာ22ရက်3လ2022ရက်နေ့အတွင်းနေပြီးတော့စကိုင်းနေသားကြီးအောက်ပိုင်းမန္တလေးနေသားကြီးအကွေတိုင်းဒေသကြီးအကိုတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှနေရာနှံပြမိုးထစ်ချုံရွာပြီးအချို့ဒေသများမှာဒေသအလိုက်နဲ့နေရာကွက်ပြီးမိုးကြီးနိုင်ပါတယ်မြမကန်ရုံးနဲ့တခြားနယ်ကမ်းလွန်ပင်လယ်ပင်တို့မှာရံဖန်ရံခါမိုးသက်လေပင်များကြာရောက်ပြီးလှိုင်းကြီးပါမယ်မိုးသက်လေပင်ကြစဉ်ဒီပြင်းပြင်းလေးဟာတနအီကိုမိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင့်မှာမြမကန်ရုံးနဲ့တခြားနယ်ကမ်းလွန်ပင်လယ်ပင်တို့မှာ6ပေမှ12ပေခန့်ရှိနိုင်ပါတယ်။အ
အကြံပြုချက်တို့ဖြစ်ပါ၍အားကောင်းတဲ့လေဖျားနဲ့ရေဝင်ရဲ့အချိန်ကြောင့်မိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးတိတ်ချုံခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနေထိုင်ကြပါရန်နဲ့ပြည်တွင်းလေကြောင်းပြန်တမ်းရေးမြမကန်ဦးနဲ့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့ရှိကန်ဒီကဝင်ငါးဖမ်းရေရင်များတင်မောများအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အတိပေးနှိုးဆော်အပ်ပါသည်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်ခုနှစ်နာရီချင်းထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ